ဒီက LGBT တယောက်ဆိုတာဟုတ်တယ်ဒါပေမဲ့ဒီ Female Bullying ပါတယ်နော်ဒီကတော့ဒီလိုအမင်းကြီးချင်းစတဲ့တဲ့သူတယောက်ပါဆိုတဲ့ဟာလေးကိုလည်းဆိုတော့ဒီအရန်ကိုလွတ်လပ်လာတယ်ပေါ်ပါလာတယ်နေရထိုင်ရတယ်ပြီးတော့ဒီကဒီလိုဖြစ်တယ်လို့လည်းဆိုတာပေါ့သူကလက်ခံပေးကြတယ်သူတို့ဘုံလုံးလည်းကျေးဇူးတင်ပါတယ်ဂိမင်္ဂလာပါဗျာမင်္ဂလာပါကောကျွန်တော်တို့တချစ်သူအားနဲ့တစင်ဒီနေ့ program လေးမှာပါဝင်ပေးတဲ့အတွက်ကြောင့်ကျွန်တော်ကျေးဇူးအထူးတင်ရှိကြအောင်ကျွန်တော်အရင်ပြောချင်ပါတယ်ခင်ဗျဟုတ်ကဲ့ပါဟိုခင်ဗျလည်းကျေးဇူးတင်ပါတယ်ဒီနေ့ program လေးမှာဖိတ်ကြားပြီးရောပါနော်ခင်ဗျအကြောင်းလေးတွေမေးချင်တဲ့ဆိုတဲ့အတွက်ဟုတ်ကဲ့ခင်ဗျဟိုကျွန်တော်တို့ကလေးဆိုပြီးတော့တနိုင်ငံလုံးကပြည်သက်တွေကနေပြီးတော့လေကျွန်တော်တို့အတိအမှတ်ပြပြတာဆိုရင်တော့ဟိုနေလာကြည့်ရင်တော့မောင်းနှောင်းလိုက်ခဲပေါ့နော်ဒီတစ်ချိန်လေးစတင်ဖြစ်ခဲ့တဲ့အခြေအနေထက်ဆိုရင်အခုဆိုရင်ဂေဒီအမှုပညာလမ်းကြောင်းမှာရှိခဲ့တာအခြေအနေတွေတော်တော်ရှိနေပြီနော်ခင်ဗျနော်ဟုတ်တယ်ကိုအဲဆယ်စုနှစ်တခုစာလောက်တော့ရှိသွားပြီပေါ့နော်အဲနင်သာရှိရင်တခြင်းဆိုတော့ရေတကယ်ဘာမှမသိနားမလည်သေးတဲ့ကောင်မလေးပေါ့နော်အဲအသက်18နှစ်19နှစ်လောက်ပေါ့နော်အခုကတော့ဆယ်စုနှစ်တခုစာကျော်လာပြီဆိုတော့တော်တော်လေးတော့ကြာခဲ့ပြီဟုတ်ကဲ့ဒီဖြတ်တန်ခဲ့ရတဲ့ကာလတစ်ချက်မှာဆိုရင်အရင်စပြီးတော့ခဏပြောတဲ့ဘာမှမသိခင်နေတဲ့18 19နှစ်အရွယ်ကကြီးနဲ့အခုကကြီးဘာတွေကွာခြားပါလဲဘာတွေကွာခြားလာလဲဆိုတော့အရင်ကတော့အလုပ်ကိုဘယ်လိုလုပ်အောင်လဲဆိုတော့မသိတဲ့လူတယောက်ပေါ့နော်အဲဒီမြင့်ပညာလုပ်ဆိုတာကိုလည်းကြီးတော့အပျော်တန်းသဘောမျိုးပဲလုပ်ခဲ့တာပေါ့နော်အဲ့တုန်းကဆိုလို့ရှိရင်ဘာမှမသိဘူးအဲကိုနိုင်ဝမ်းကညီမလေးဒီရှင်းလေးတပုတ်တော့ဆိုဖို့ရှိတယ်အခုဆိုပေးပါလားဆိုတော့ကိုနိုင်ဝမ်းနိုင်ငံနဲ့ဆိုတာလည်းဟိုအရင်ရင်းနှီးတဲ့တည်းမှမပါဘူးပေါ့နော်အဲ့တုန်းကဆိုရင်အဲ့တော့ तू ကဒီရှင်းလေးကိုဟိုအခုဆိုပေးပါလားဆိုတော့ကြီးလည်းဒီအိမ်ပဲပေါ့နော်ဂေးဆိုဆိုနေကြပုံစံမျိုးလေးပဲပုတ်ပုတ်ပပလေးပဲဆိုလိုက်တယ်ဘာမှလေးလေးနက်နက်မရှိခဲ့ပဲနဲ့လုတ်ခဲလိုက်တာပေါ့နော်အဲ့တော့အခုချိန်မှာအလုံးလုတ်တဲ့အခါကျတော့ကိုကဟိုပြိတ္တရဲ့အမြင်တို့ကိုရဲ့ခံစားချက်တို့ပြီးရင်အရာအလုံးပပောင်းဆောင်ထည့်ပြီးတော့အလုံးလုတ်တဲ့လူတယောက်ဖြစ်လာပြီဆိုတော့ဆက်စွန်းတစ်ခုကြာရဲ့အချိန်မှာဂေးတို့တော်တော်အလုံးလုတ်တက်သွားပြီလို့တော့ပြောလို့ရတာပေါ့ဟုတ်လေကျွန်တော်သတိထားမိကြတာကလေဂေးတို့ဒီစပြီးတော့ဖြစ်ဒီနာမည်ကလေးဆိုပြီးတော့စသတဲ့အချိန်ပေါ့နော်ဒါဒီဂီတနဲ့ညမောဆရောက်တဲ့အချိန်ကအဲ့ဒီခေတ္တကာလဆိုရင်ဒီဘယ်လိုပုံစံမျိုးလဲဆိုတော့တချင်းစုပြိုင်ပွဲတွေကနေပြီးတော့အစိုးရဖြစ်ကြတဲ့ခေတ်ပုံစံမျိုးဖြစ်နေပေါ့နော်ဂကီးကျတော့လည်းအဲ့လိုမျိုးမဟုတ်ပဲနဲ့ဒီလိုမျိုးဟိုကိုနိုင်ဝမ်းနဲ့စုဖြစ်တဲ့အဆိုရှင်အစ်တတယောက်အနေနဲ့ပြီးတော့ကိုယ့်ကိုဆိုလိုအယ်ဘမ်ထွက်ပြီးတော့အဲ့လိုမျိုးဖြစ်လာလို့ဆိုတော့ဂကီးအနေနဲ့ကျတော့ဒီစခဲ့တဲ့ပုံစံမျိုးတွေကဘယ်လိုပုံစံမျိုးနဲ့ဒီလောကတွေကိုရလာခဲ့အဲ့ဒါကြတော့လေဂီဂီမာလေအရန်ဟိုအားနေချက်ပေါ့အားနေချက်လို့ပြောလို့ရတယ်ဂီဂီကအရန် stage ကိုကြောက်တဲ့အားနေချက်ရှိရယ် stage ကိုကြောက်တာတော့လူရှိထွက်ရမှာတော့ကြောက်တာတော့ဂီဂီမာအဲ့အားနေချက်ကတကယ်ကိုငငယ်လေးတည်းဂီကျောင်းပြိုင်ပွဲမှာလည်းဂီမပါဘူးကျောင်းကဘွဲတို့ပါမှာလည်းဂီလုံးဝမပါဘူးဘာလို့ဆိုတော့ဂီလူတွေကြားထဲမှာဂီကိုဝိုင်းကြည့်ကြတဲ့တိုင်ကိုဂီမခံနိုင်ဘူးအဲ့ဒါအရန်ကြောက်တာငငယ်တည်းအဲ့လိုမျိုးဟိုဖះเจ้าတို့ဂီတို့ဖះเจ้าတို့ဘာတို့မှာအဲ့လိုမျိုးဟို Sunday school တို့ဘာတို့မှာဂီတို့ပြိုင်ပွဲတွေရှိတယ်အဲတချင်းဆိုကြရဲဆိုစင်မော်တက်ဖို့ဂီကိုဘလုံးမတင်လို့မရအောင်အဲရလူတွေကအဲ့လိုဂုံဆွဲပြီးတင်တာမရအောင်ဂီထွက်ပြေးအရန်ကြောက်တတ်တယ်လို့ဆိုတော့လေအကယ်၍သာအဆိုပြိုင်ပွဲတွေရှိမှသာအဆိုတော့ဖြစ်ရမယ်ဆိုရင်ဂီဆိုတာဖြစ်လာမှာမဟုတ်ဘူးဘာလို့ဆိုဂီအရန်ကြောက်တတ်တယ်ပြီးတော့အဲတချင်းဆိုဖို့စပြီးတော့ဖြစ်သွားတယ်အဲစတူဒီယိုထဲမှာဆိုရတဲ့အရသာလေးကိုဂီကြိုက်သွားတာဘာလို့မှမသိဘူးဒီတချင်းနေဆိုပြကျင်တယ်ဒါပေမဲ့ဘာလို့မသိအောင်ဂီးဆိုပြလို့ရရဲဆိုရယ်စိတ်ကလေးနဲ့အဲစတူဒီယိုထဲမှာတချင်းနေဆိုရင်းနဲ့ကိုနိုင်ဝမ်းတို့နဲ့ချိတ်ဆက်မိပြီးတော့ဆိုဖြစ်တယ်အာပြီးတော့တချင်းအယ်ဘမ်လေးထုတ်ဖြစ်တယ်ပေါ့နော်အဲ့ရနေအဆိုတော့ဖြစ်လာတကယ်တမ်းအဆိုပြိုင်ပွဲရနေဆိုရင်တော့ဂီးဆိုတော့ဖြစ်လာမှာမဟုတ်ဘူးသိကြတယ်ဂီးတို့လိုဂီတအနုပညာရှင်တွေဆိုတဲ့ဟာမျိုးပါပရိသတ်တွေရဲ့အမြင်ပါဟုတ်အမြင်ကို engage တွေကိုဒါလက်ခံပြီးတော့လုပ်နေရတဲ့လူတွေပေါ့နော်ဒါကတမန်လူတွေထက်ဒီပရိသတ်လူတွေရဲ့အမြင်ကိုပို့ပြီးတော့ခံရတယ်ကွာအဲ့လိုမှဒီလိုအမြင်ခံရတဲ့ဗီမဲ့လေကိုယ့်ရဲ့ဖြစ်တည်မှုကိုတတိရှိတဲ့သူတရားအဖြစ်ကျွန်တော်အနေနဲ့ respect ပါလို့ကျွန်တော်ပြောချင်ပါတယ်အဲ့လိုဆိုတော့ဒါကိုယ့်ရဲ့တတိနဲ့ကိုယ့်ရဲ့ရွေးချယ်ထားတဲ့ professional life ဒီနှစ်ခုကြာမှာဂီဂီနဲ့ဘလောက်ဒီ handle ဖြစ်အောင် balance ပြန်လုပ်ခဲ့ရမလဲဂီဂီအဲ့ဒါဆိုလို့ရှိရင်တော့အရန်ကိုဂီခက်ခဲခဲ့တဲ့အရာတွေလည်းအများကြီးရှိခဲ့ပေါ့နော်အာဂီရိုအစလိုဆက်ဖြစ်ကားစားတော့ဆိုရှင်ဂီရိုဒီကိုယ့်ရဲ့ဖြစ်တည်မှုကြီးကိုအသိသွားခဲ့လို့ရှင်လူရဲငါ့ကိုအားမပေးတော့ဘူးလားလူရဲငါ့ကိုယွန်သွားမှာလားအဲ့လိုစိတ်ကြီးကကိုယ့်ရဲ့စိတ်ကြီးကိုကိုပြန်ပိတ်လောင်ထားတာပေါ့နော်ကိုယ့်ရဲ့ဟိုကိုယုံကြည်နေတဲ့အရာကြီးကကိုပြန်ပိတ်ထားပိတ်လောင်ထားသလိုကြီးဖြစ်နေတာပေါ့နော်အဲ့ခါကျတော့ဘာဖြစ်လာလဲဆိုတော့နောက်ပိုင်းမှာဂီအတဖြစ်ဖြစ်နေဂီရဲ့နေတဲ့ထိုင်တဲ့ပုံစံကတော့ဂီအဲဘယ်လိုပြောမလဲဂီက LGBT တယောက်ဆိုတာဟုတ်တယ်ဒါပေမဲ့ဂီခံမောက်မလုပ်ထားဘူးပေါ့နော်ဒါပေမဲ့အဲလွန်ခဲ့တဲ့နှစ်အနည်းငယ်လေးအတွင်းမှာတော့အဲကိုဒီလူတွေအကုန်လုံးသိအောင်ပေါ့နော်ဒီကတော့ဒီလိုမိန်ကလေးချင်းချိန်နေတတ်တဲ့သူတယောက်ပါဆိုတဲ့ဟာလေးကိုခံမလို့လဲတဲ့ချိန်မှာအကြီးအရန်ကိုလွတ်လပ်လာတယ်ပေါ်ပါလာတယ်နေရထိုင်ရတယ်ပြီးတော့တခုကျေးဇူးတရားမှာအကြီးရဲ့မိဘအဆွေမျိုးအတိုင်းဝိုင်းနေရအစပိုင်းမှာတော့ဟိုဒုလောဒုလောပေါ့နော်ဘာလို့ဖြစ်တာလဲပေါ့နော်ဒါပေ
မဲ့ဂိမီပါနှစ်ယောက်ကိုအရင်ကျေးဇူးတင်တယ်ဘာလို့ဆိုတော့တို့တွေလက်ခံပေးကြရတယ်ဗောနော်လက်ခံပေးကြရတယ်တို့မှာဒီကိစ္စနဲ့ပတ်သက်ပြီးတော့ကောင်းသည်ဆိုးသည်ဆိုတဲ့ဟာမျိုးတွေမပြောဘူးဩသူဒီလိုမျိုးပါလားဒါတော့ပဲအဲဂိနဲ့ပတ်သက်တဲ့သူတွေကိုဆိုလို့ရှိရင်လည်းတို့လက်ခံပေးကြရတယ်တွေ့ဆုံပြီးစကားပြောပေးကြရတယ်ဗောနော်အဲ့တော့တို့နှစ်ယောက်ကိုအရင်ကျေးဇူးတင်တယ်ပြီးတော့အခုနောက်ပိုင်းပို့ပြီးကျေးဇူးတင်လာတာဆိုတော့ဂိရဲ့ဂိကိုချစ်ကြတဲ့ပရိသတ်တွေအဲဖန်နေပြီးတော့ငါတို့တကယ်ချင်းအတိုင်းဝိုင်းနေအကုန်လုံးဟိုကအကြီးကဒီလိုဖြစ်တည်မှုလေးဆိုတာဟိုပါတို့ကလက်ခံပေးကြတယ်အဲ့တော့ဒီအတိုင်းဝိုင်းနေခြိုင်းမှာနေရတဲ့ကိကိုကိုလည်းဂုဏ်ယူပါတယ်ပြီးတော့တို့အကုန်လုံးလည်းကျေးဇူးတင်ပေးရပါတယ်အရင်ကဆိုလို့ရှိရင်ဟာတို့မိန်းကလေးချင်းကြိုက်တာလားယောက်ျားလေးချင်းကြိုက်တာလားဘလို့လဲဆိုတော့အဲ့ဒီမိန်းကလေးเนี่ยအခုနောက်ပိုင်းမှာနည်းနည်းတော်တော်လေးကိုလျှော့လာတယ်ဘောနော်အရင်ကဆိုရင်တော့တော်တော်ကိုခံရတယ်ပြီးတော့ဟိုကိအရင်ကဆိုဝင်တန်းဘဝနဲ့အလုပ်လုပ်တယ်ဆိုတော့ကိအဲ့လိုမျိုးဝင်တန်းဘဝမှာဒီလိုကိစ္စမျိုးတွေတိမအောင်လဲအရင်ကြောက်တာဟုတ်ဆိုကြောက်စရာကိစ္စတွေတခုလိုမျိုးဖြစ်နေရတာနေပြီးတော့အခုလိုမျိုးပွင့်လင်းမြင်သားဖြစ်သွားတဲ့အချိန်မှာကိတော်တော်ကိုကျင်းနေပါတယ်ပြီးတော့ဒီလိုမျိုးကိတို့မှာရွေးချယ်စရာရွေးချယ်မရွေးချယ်နိုင်တဲ့ခါတွေအများကြီးရှိတယ်ကွာကိတို့ဟိုကိုမိဘကဘာလို့ဖြစ်ရပါမယ်ဆိုတာလဲရွေးချယ်လို့မရဘူးအဲကိုကဒီဘယ်လိုမျိုးလဲကိုချစ်ခင်ဆုံးမတဲ့လူတစ်ယောက်ကယောက်ျားလေးဖြစ်ရပါမယ်မိန်းကလေးဖြစ်ရပါမယ်ဆိုတဲ့ဟာကိုလဲကိတို့ရွေးချယ်လို့မရဘူးကိတို့ရဲ့ဖြစ်တည်မှုပဲပေါ့နော်ဒါကိတို့မွေးလာကြတဲ့အခါငါသည်ယောက်ျားလေးကိုပဲကြိုက်ပါမယ်မိန်းကလေးကိုပဲကြိုက်ပါမယ်ဆိုတာမျိုးရှိခဲ့ဦးလေအဲ့တော့အဲကိတို့ဒီလိုဖြစ်တည်မှုလေးတွေကိုပဲလက်ခံပေးကြတဲ့သူတွေကိုပဲကိတို့ကျေးဇူးတင်ရပါတယ်ဟုတ်အဲကိတို့ဒီဘက်ကမှာတော့လေအကုန်လုံးကဒီတစ်ချင်း album တစ်ခုလုံးလုပ်ဖို့အတွက်ကိုအရင်ကြီးအာရုံမဆိုင်ရတော့ဘူးဒါပေမဲ့ကိတို့တွေလူမြင်ကြတဲ့အကြောင်းပေါ်ဆက်ပြီးတော့ရောက်မယ်ဆိုရယ်ရောက်မယ်ပြီးတော့လူမြင်တဲ့လမ်းကြောင်းပေါ်တဲ့ကိုဝင်မယ်ဆိုတဲ့အချိန်မှာတကူတော့ album ကအရင်ကြီးရေးပါတယ်ပေါ့နော်တကူတော့ album လေးတစ်ခွေနောက်ထုတ်ထားနိုင်မှာဒီဆိုတော့တယောက်ကခွန်ဝင်နေပေါ့ကွာအဲ့ဒီခေတ်ကြီးမှာကိတို့ကဆိုတော့ဖြစ်လာတာ